မတွေးတဲ့အတွေးကိုတွေးပြီးဆိုလို့ရှိရင်ဘာဖြစ်မလဲဒီနေရာမှာမတွေးတဲ့အတွေးဆိုတာလဲမှတ်သားဖို့လိုအပ်တယ်ပေါ့မတွေးတဲ့အတွေးတွေးလို့ဆိုးကျိုးတွေရတယ်ဆိုတာလဲမှတ်သားကြရမှာဖြစ်တယ်ပေါ့အဲ့တော့မတွေးတဲ့အတွေးဆိုတာဘာတော့ဆိုရင်လောဘနဲ့မတွေးရဘူးလောဘအခြေခံတဲ့အတွေးချံမျိုးမတွေးရဘူးလောဘအခြေခံပြီးတွေးတဲ့အတွေးမျိုးကိုတွေးတာကာမဝိတက်ကလို့ခေါ်တယ်တွေ့တာစရာနှစ်သက်စရာလိုချင်စရာအာယုန်ဒီပေါ်မှာတွေ့တာမှုလိုချင်မှုနှစ်သက်မှုဆိုတာတွေနဲ့ဒီအတွေးတွေနဲ့တွေးလိုက်မယ်ဆိုလို့ဒီအတွေးဟာမတွေးတဲ့အတွေးပေါ့နောက်တစ်ခုဒေါသနဲ့တွေးတဲ့အတွေးမျိုးလဲမတွေးတဲ့အတွေးပဲစိတ်ဆိုးပြီးတော့တွေးနေတဲ့အတွေးဟာဘယ်တော့မှအကောင်းမဖြစ်ဘူးတဲ့နောက်တစ်ခုကြီးမားတဲ့ဒေါသကြောင့်ဖြစ်ပေါ်လာနိုင်တဲ့တစ်ဖက်သားကိုညှင်းဆဲလို့တဲ့တပ်ဖြတ်လို့တဲ့အတွေးမျိုးလည်းမတွေးရဘူးတဲ့အဲ့ဒါမတွေးတဲ့အတွေး၃မျိုးလောဘနဲ့လောဘကိုအခြေခံပြီးတော့တွေးတဲ့အတွေးမျိုးတွေဒီလေလောဘနဲ့တွေးတယ်ဆိုတာလိုချင်မှုကိုအခြေခံပြီးတွေးလိုက်လို့ရှိရင်အကယ်၍သာကိုယ်မှာထိမ့်ချုပ်မှုမရှိဘူးဆိုရင်ဘာဖြစ်လဲလောဘကြီးလို့ရှိရင်သခိုးတော်၎င်းဓမြတော်၎င်းဖြစ်မှာဒီမျိုးပစ္စည်းကိုလိုချင်တဲ့ပုဂ္ဂိုလ်မျိုးဖြစ်လာမှာပဲထိမ့်ချုပ်မှုရှိနေလို့သာသခိုးဓမြမဖြစ်တာဘူးလိုချင်တဲ့စိတ်နဲ့လောဘကိုအခြေခံပြီးထိမ့်သိမ့်မှုမပြုဘဲနဲ့နေမယ်ဆိုလို့ရှိရင်ဒီအတွေးဒီလမ်းဆုံးကတော့သခိုးဓမြဒုစရိုက်မှုရာဇဝမှုကိုကျွလွန်စေနိုင်တဲ့အတွေးတစ်ခုပဲလို့ပဲဆိုတာဒါဖြင့်ဒေါသနဲ့တွေးတဲ့အတွေးကဘာတော့ဒေါသတွေဖြစ်ပေါ်လာတဲ့အခါဒေါသဖြစ်နေရင်ဒေါသနဲ့တွေးတဲ့ပုဂ္ဂိုလ်တယောက်ဟာဒေါသအရှိန်မပြေသေးလို့ပြောသမျှစကားတွေကလည်းမဖွဲမရာတွေဖြစ်လာလောက်သမျှတွေကလည်းမဖွဲမရာတွေဖြစ်လာနောက်ဆုံးဒေါသနဲ့တွေးတဲ့အတွေးကြောင့်ဒီကနေ့ခေတ်မှာလူသတ်မှုတွေဆိုတာဖြစ်လာလူတွေတတ်တယ်တရားတွေတတ်တယ်မိကိုချင်းချင်းခိုင်ရန်ဖြစ်ပွားတယ်သားနဲ့ဖေနဲ့ဖြစ်တယ်မိသားစုမှာဖြစ်တယ်ဒေါသဆိုတဲ့အတွေးနဲ့မခံကျင်စိတ်နဲ့တွေးတဲ့အတွေးဟာနောက်ဆုံးဘယ်ထိအောင်ပို့လို့ဒေါသဖြစ်လာတဲ့ပုဂ္ဂိုလ်တယောက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့ဒေသနာတော်တွေမှာကြည့်ဒေါသဖြစ်တဲ့ပုဂ္ဂိုလ်ဟာတဲ့ဒေါသနဲ့တွေးမိပြီဆိုရင်ကိုယ့်ကိုတတ်မိတယ်ကိုမိဘကိုတတ်မိတယ်ယဟန္တာကိုတတ်မိတယ်သူတော်ကောင်းတွေကိုပြစ်မှားတယ်ဟောဒီကိစ္စတွေလိုက်ကြည့်မယ်ဆိုလို့ရှိရင်ဒေါသနဲ့အတွေးကိုမတွေးတဲ့အတွေးကိုတွေးလို့ဒီအဆင့်ထိရောက်သွားတာလို့သူပြောတယ်ဟောနောက်တစ်ခုကဘာတော့ဆိုလို့ရှိရင်ညှင်းဆဲလို့မှုနဲ့တွေးတဲ့အတွေးတရားတွေပျက်စီးစေလိုတဲ့စိတ်နဲ့တစ်ဖက်သားဆုံးရှုံးနစ်နာသွားမှုဆိုတဲ့အတွေးတွေကရုဏာကင်းမဲ့တဲ့ညှင်းဆဲလို့တဲ့အတွေးမျိုးဟာလည်းပဲမကောင်းတဲ့ဘက်ကိုသယ်ဆောင်သွားနိုင်တယ်။ဒါကြောင့်မို့ကာမဝိတက်ကကာမဂုဏ်အာယုန်လေးနဲ့ပတ်သက်ပြီးတော့လောဘနဲ့တွေးတဲ့အတွေးဗျာပါဒဝိတက်ကမုန်းတိမှုကိုအခြေခံပြီးတော့ဒေါသနဲ့တွေးတဲ့အတွေးဝိဟိတဝိတက်ကတစ်ဖက်သားကိုညှင်းဆဲတပ်ဖြတ်လို့တဲ့အတွေးနဲ့တွေးတဲ့အတွေးတဲ့အဲ့ဒီအတွေး၃မျိုးကိုဘုရားဘာသာဝင်သူတော်စင်တွေရှောင်ဖို့မြတ်စွာဘုရားကတပိတာဝကတွေရှောင်ပါတဲ့ဒီအတွေးမျိုးတွေမတွေးမိအောင်ထိန်းသိမ်းကြပါလို့ဒီလိုဆိုတာအဲ့တော့ဆိုးကျိုးတွေဖြစ်ပေါ်လာနိုင်လို့မတွေးခိုင်းတာမြတ်စွာဘုရားကတော့ဒီဆိုးကျိုးဆိုတာလေးတွေကိုဘယ်လိုဖော်ပြတော့လို့ဆိုတော့ဒါတွေဟာသိဉာဏ်ကင်းမဲ့မှုကြောင့်ဖြစ်ပေါ်လာတဲ့အတွေးတွေဖြစ်သည့်အတွက်ကြောင့်ဒီအတွေးတွေကိုအကုသလဝိတ္တကအသိဉာဏ်ကင်းမဲ့မှုကြောင့်ဖြစ်ပေါ်လာတဲ့အတွေးအကုသိုလ်အတွေးပေါ့ဒီနေရာအဲ့ဒီအတွေးတွေကြောင့်ဘာတွေဖြစ်တုံးဒီအတွေးတွေကလူကိုဘာတွေဖြစ်စေနိုင်တော့ဆိုရင်
အန္တကရဏအန္တဆိုတာကမ်းသွားအောင်ကရဏလုံးနိုင်သွားရှိတယ်ဒီအတွေးသုံးမျိုးတည်း